ဒီဟာတွေကိုကျွန်တော်ကသိများလာတဲ့ခါကျတော့ဘိုက်ကြီးကအင်းရင်ပြီးတော့အသက်ရှူတော့မောဟတော့ခုနအသက်ရှူလို့မောဟတော့ခါတဲ့လူကြီးကမော့လာတယ်အဲ့တော့ဘိုက်ကြီးဆူလာရုံလေးလာရုံမကဘူးနောက်ခုနမောပန်ချက်ချက်မောလာတော့ပေါ့နော်အဲ့တော့ခြေချောက်တွေပါသူရောင်လာတတ်တယ်ဒီတည်းမကအသေးပျက်စီးသွားပြီဆိုတော့ကျွန်တော်ကအလွယ်တကူထိခိုက်လို့ရှိရင်ခါတွေးကြည့်ဦးလားနောက်လက်တွေမှာတွေးကြည့်ဦးလားခြေချောက်တွေမှာတွေးကြည့်ဦးလားဖြစ်လာနေတာပေါ့နော်ဒါရေဖင်းကနေပြီးတော့နောက်ထပ်နောက်ဆက်သွားရည်ဖြင်းကြီးပဲဘလောက်ပဲရည်တွေများများတိတ်ဒုက္ခမရောက်ဘူးလူသေးလောက်အောင်မဖြစ်ဘူးလို့ကျွန်တော်ပြောချင်တာเนาะဒီရည်ဖြင်းဟာလူသေးလောက်တောင်ရမရှာဘူးဒါပေမဲ့ရည်ချင်းဖြစ်စေတဲ့အသေးရောကလူသေးသွားနိုင်တယ်ဒါမှမဟုတ်ကျွန်တော်ကရည်ဖြင်းဖြစ်တဲ့လူ81ရာခိုင်နှုန်းမှာအားလုံးကအသေးရောကအသေး6တာနေစတာเนาะအသေး6တို့တချို့တွေကဘယ်လိုဖြစ်လာလဲဆိုရှင်ကျွန်တော်တို့ဒီကင်ဆာရောကကင်ဆာမှာသေရင်ကင်ဆာဖြစ်နိုင်တယ်ဥယင်ကင်ဆာဖြစ်နိုင်တယ်အသေးကင်ဆာဖြစ်နိုင်တယ်နော်ဒီလိုကင်ဆာတွေကနေပြီးတော့ခုနပြောတဲ့ portal vein ကိုခုနပြောတဲ့သွေးပြန်ကြောကြီးကိုဖိမယ်အသေးကိုကူးမယ်အသေးပျက်စီးမယ်ဆိုရင်တော့ခုနရေပြင်းပါလာမယ်နော်ခုနရေပြင်းပါလာပြီဆိုတဲ့ဟိုကကျွန်တော်ဒီအထက်မှာရေတွေရှိနေပြီအဲ့တော့ဖိရတဲ့အကြောင်းရင်းကိုခုနအဓိကပြောတဲ့အသေးအကြောင်းလို့ပြောထားတယ်ကင်ဆာအကြောင်းလို့ပြောထားတယ်အစာအာဟာရချုပ်တဲ့ကလေးတွေမှာလည်း question call ဆိုလို့ခေါ်တယ်ဘာကြီးစူပြီးတော့ရေပြင်းမှာပါနေတယ်နော်ဒါကကလေးတွေမှာဖြစ်တဲ့ရေပြင်းပေါ့နော်ဒါကအစာအာဟာရချုပ်တယ်လို့ဖြစ်တာပန်ကရီးယားရောင်တဲ့ယောဂါကြောင့်ကျွန်တော်တို့ဒီရေပြင်းယောဂါရနိုင်တယ်เนาะအဲ့တော့ရေပြင်းယောဂါရတဲ့သူကအရက်သေးစားအရန်တောက်တယ်အရက်ကြောင့်အသေးပျက်စီးသွားပြီအသေးကျရှုံးသွားပြီဆိုရင်ကျွန်တော်တို့ရေပြင်းဖြစ်မယ်အသေးယောဂါဘီပိုးစီပိုးเนาะဓာရီကိုကျွန်တော်မကုပဲထားလို့အသေး6သွားရင်ရေပြင်းဖြစ်တော့မယ်အဲ့တော့အသေးနယ်ပြီးပြောနေတဲ့ခါကျတော့အသေးမဟုတ်ဖ ೇನೆ နှလုံးယောဂါကြောင့်လည်းရေပြင်းဖြစ်နိုင်တယ်နှလုံးယောဂါကြောင့်ဖြစ်နိုင်တယ်နောက်ကကြောက်ကပ်ပျက်စီးသွားရင်နော်ဖရော့ဒစ်ဆင်ဒရုံးလို့ပါလို့ကျွန်တော်ပြောတာရှိတယ်။နော်အဲ့တော့ဒီကြောက်ကပ်ယောဂါကြောင့်ကျွန်တော်ရေဖြင်းဆွဲနိုင်တယ်။အဲ့တော့ခြေောက်တွေဖောသလိုခုနကတော့ဒီအပေါ်မှာသွေးကြောတွေဖောင်းသလိုနော်ဒီလိုလက္ခဏာတွေပေါ်လာနိုင်တယ်။မောတယ်ပန်းတယ်ပေါ့နော်။အဲ့တော့မှတခါခုနပြောတဲ့သွေးကြည်ဥလာတွေဖြစ်လာနိုင်တယ်ပေါ့နော်။အသေးရဲ့လက္ခဏာတွေရောသွန်းပါလာပြီ။အဲ့တော့ရေဖြင်းယောဂါရပြီဆိုရင်ကျွန်တော်ဘယ်လိုကုသမလဲပေါ့နော်။တချို့တွေကဒါရေဖြင်းလိမ့်နေစေတော့ဘာတွေအုံလိုက်ဘာရရေတွေများများတောက်လိုက်ရေမတောက်ရဘူးပြောတဲ့လူတွေရှိကြပါတော့တော့ရေပြင်းဟာလိန်စင်းနဲ့လုံးဝတက်တာမဲ့အကြောင်းပေါ့ဘာကြောင့်လဲဆိုဒီထက်မှာတန်ငန်ရေတွေဝင်နေပြီတဲ့အဘွားအိတ်ထက်မှာအဲ့ဒီရေတွေညော့နေသွားအောင်ကျွန်တော်တို့ဆောင်းနဲ့အရေတွေဖြစ်စီတဲ့ဆိုဒီယမ်ပေါ့နော်အစာအတော့ထဲမှာဆိုဒီယမ်ပါတဲ့အစာအစာတွေအကုန်လုံးရှော့ပလိုက်ရတော့တော့ဆိုဒီယမ်ပါတဲ့အစာအစာဆိုတော့ဘာတွေများဖြစ်မလဲဆိုတော့အဓိကဆိုဒီယမ်ကလိုရိုက်လို့ခေါ်တဲ့အိမ်သုံးစားနဲ့ငန်သောအစာအစာများအကုန်လုံးပါတာပေါ့နော်ဒီကျမ်းထဲမှာခေါက်ဆွဲကြောက်တွေဆိုဒီယမ်နဲ့ထည့်ထားတဲ့ဟာတွေနော်အဲ့တော့လူတွေအပေါ်အားဓာတ်တွေအကုန်လုံးဟာရေပြင်းကိုပိုဆိုးစေတယ်ဒါကြောင့်ကျွန်တော်ကဆိုဒီယမ်ရှော့နေညော့နေစေတဲ့ငပိငချောင်းငံပြားကြီးပစုံကြောက်အကုန်လုံးအစားအသောက်တွေရှောင်ရမယ်နောက်ပိုင်းကျဘာတွေဖြစ်မလဲဆိုရှင်ဆိုဒီယမ်ဘိုက်ကာဘိုနိတ်လို့ခေါ်တဲ့ကျွန်တော်မုတ်ဖို့ဆော်တာနော်ပေါင်မုတ်နံပြားအကြခွေးဒါတွေအများကြီးစားနေလဲရေပြင်းကညော့သွားမှာမဟုတ်ဘူးဆိုဒီယမ်နေပါနေတယ်နောက်တစ်ခုကအချိုမုတ်နေနော်ဆိုဒီယမ်မိုနိုဂလူတမိတ်လို့ခေါ်တဲ့ MSG ဒါကြီးကြောင့်လည်းကျွန်တော်တို့ရေပြင်းကိုပိုဆိုးစေတယ်။ဒါကြောင့်ရေပြင်းရှိရင်နံပါတ်1ကဆိုဒီယမ်ပါတဲ့အစာအစာမှန်သမျှကိုအကုန်လုံးလျှော့စားပါ။နောက်နံပါတ်2ကုသချက်ကကျွန်တော်စီစီပေးတာပေါ့။နောက်ဆီအောင်နေလည်းစီစီပေးတယ်။ဒီကြီးရွာမှာကုသနေတဲ့ဆီအောင်မဟုတ်တဲ့လူတွေလည်းစီစီတွေပေးလိုက်တာပဲဒါစီးကြောင်ဖော်တယ်ဆိုပြီးသူပြောကြတာ။နောက်အဲ့တော့စီစီပေးလိုက်တဲ့ခါကျတော့အန်ဒီရရှိတဲ့ဘိုင်းကြီးရှိတယ်။နောက်စီစီပေးရင်စီစီကြောင်ကိုခွားနာမှာမလို့အမြတမ်းအသုံးဝင်တဲ့ပိုတက်ဆီယမ်ဓာတ်တွေပါသွားတတ်တယ်။ဒါကိုကျွန်တော်စီစီတောင်မှတခါလာတဲ့လာခါလဲ less sulfuric ပဲလုပ်မယ်ဆိုမဟုတ်ပဲねတခြား potassium နေထပ်တွဲပေးရတာမျိုးတွေရှိတယ် spironolactone လို့ခေါ်တဲ့เนาะ potassium ကိုမလျော့စေတဲ့စီးဆေးတွေရွေးပြီးတော့ကျွန်တော်ပေးရတာရှိတယ်။ဒါမှစီးဆေးကိုအလွန်ကြုံပေးပြန်တော့လေရေပြင်းရနေပြီးတော့အသေးရနေပြီးတော့အသေးပါတခါလဲကိုမရသွားတာမျိုးတွေရှိတတ်တယ်။နောက်တစ်ခုကတော့ကျွန်တော်ဒီရေပြင်းကိုဖောက်တာပေါ့ဗျာ။ဖောက်တဲ့ခါကျတော့ကျွန်တော်အက်ကလေးနဲ့ထိုးပေါက်ပြီးပိုက်လေးနဲ့ဆွဲပြီးတော့အောက်မှာပလင်းနဲ့ချထားတာပေါ့။ဒါကလဲကျွန်တော်တို့ရုပ်တရည်အများကြီးပေါ့နဲတက်ပင်လို့ခေါ်တာပေါ့။နော်ဘုံမိုင်လေးကိုဘုံမိုင်ကောင်းဖွင့်တယ်လို့ဒီနေ့နဲ့ထုတ်နေထုတ်အဲ့လိုမျိုးကျွန်တော်ထုတ်ရတာတခါတည်းအကုန်ထုတ်ပလိုက်ပြဿနာတက်သွားနေတာဟုတ်နော်အဲ့ဒါကြောင့်ကျွန်တော်ရေပြင်းကိုကျွန်တော်ဖောက်ထုတ်တဲ့နေလည်းရှိပါတယ်ဒါပေမဲ့နောက်တစ်ချက်ကခွဲစိတ်တာပေါ့နော်ခွဲစိတ်တဲ့ခါကျွန်တော်ကဒီမှာသွေးပြန်ကြောကြီးဖောင်းနေတယ်လို့ပြောတော့အဲ့ဒီသွေးပြန်ကြောကြီးကိုကျွန်တော်ကလေပင်ရသွေးပြန်ကြောနဲ့တွယ်ပေးလိုက်တာပြီးတော့ဒီမှာဖောင်းရတဲ့ဥစားဒီဘက်ကိုရှေ့ကိုအသေးကိုမသွားတော့ဘဲနဲ့ကြော်ပြီးတော့လေပင်ရောက်သွားတဲ့ခါကျတော့ကျွန်တော်ပြန်ညော့သွားတာပေါ့ဒါကြောင့်ကျွန်တော်ခွဲစိတ်ပြီးတော့ shut operation ခေါ်တာပေါ့သူ့လမ်းလွှဲပြတယ်ကသွေးပြန်ကြောနောက်တနည်းကြတော့ဗာလဲဆိုအသေးပျက်စီးကြောင်အသေးအစားထိုးရမှာပေါ့ဒါရေပြင်းကိုကုသတယ်နည်းလေနောက်အဲ့တော့ရေပြင်းဖြစ်တဲ့လူတော်တော်များများဟာဒီနှစ်နှစ်အတွင်းမှာသူတို့ရဲ့အသက်ရှင်နှုန်းပြန်ကြည့်ရတဲ့ခါကျတော့
50ရာခိုင်နှုန်းလောက်ပဲရှိတယ်။နောက်ထပ်2နှစ်အသက်ရှင်ဖို့လူတက်ဝက်လောက်ပါပဲရှင်နိုင်တယ်လို့ပြောတယ်။ဘာကြောင့်လဲဆိုတော့အသေးတော်တော်များများပျက်စီးသွားပြီ။ဒိုဒီမုတ်နှလုံးကြောင့်ဆိုလို့ရှိရင်နှလုံးတော်တော်ပျက်စီးနေလို့ဒီလောက်ကြီးဖောင်းကားနေတာပါနော်။အဲ့တော့ရေပြင်းဟာအင်ပဒန်ကြည်လာကြည်ရတာဒီရေတွေကအန္တရာယ်မရှိဘူးလို့ပြောပေမဲ့သူ့ရဲ့နောက်ခံယောဂါတွေကအင်ပဒန်ကြောက်ဖို့ကောင်းတယ်။ဒါကြောင့်ကျွန်တော်ကင်ဆာလည်းဖြစ်နိုင်ဆိုတော့ဒါရေပြင်းကိုကုသတဲ့နည်းကိုပြောပါဆိုလို့ရှိရင်နောက်ခံဇာတ်ကြောင်းကိုကျွန်တော်ရှာပြီးတော့ကုသတယ်။အဲ့ဒီကြောင့်ရေပြင်းကိုနံပါတ်1ကျွန်တော်တို့ကသွေးဖောက်စစ်တာတွေပါမယ်။နောက်အသေးရဲ့ function တိုက်နာပါမယ်။နှလုံးရဲ့ function ကိုတိုက်နာပါမယ်။နောက်ကြောက်ကက်ရဲ့အနေထားကိုတိုက်နာတွေပါမယ်။အဲ့ဒါဒီပုံမှန်မူတည်ပြီးပျက်စီးတဲ့အပိုင်းကိုလိုက်ပြီးကျွန်တော်ကုရတာပေါ့။နောက်တော့ရေပြင်းဖြစ်ပြီးဆိုတဲ့ကိုကတက်တန်းကတော့တူသွားပြီ။အဲ့တော့ရေပြင်းဆွဲပြီးပြီဆိုရှင်တက်တန်းကတူသွားနိုင်တဲ့အတွက်ကြောင့်ကျွန်တော်ရေပြင်းမဖြစ်အောင်ဘယ်လိုကာကွယ်ရမလဲဆိုတဲ့အပိုင်းကိုကျွန်တော်တို့စဉ်းစားကြည့်အောင်။အဓိကအသေးချောင်လို့ပြောတော့အသေးအဓာမဖြစ်အောင်ကျွန်တော်လုပ်ရတော့မှာပေါ့။တချို့သောဆေးဝါးတွေပါရာစီတမွန်အစာအလွန်ကြုံတောက်မယ်အသေးကိုထိခိုက်တယ်အသေးကိုခဏခဏထိခိုက်အသေးမှာဒဏ်ရာရမယ်အနရွတ်တွေဖြစ်မယ်အသေးချောင်းမယ်အရက်တောက်မယ်လဲအရက်ကအသေးကိုခုနကအဆိပ်ဖြစ်စေတယ်ဒါကြောင့်ကျွန်တော်ကအသေးကြောင့်အရက်ကြောင့်ကျွန်တော်အသေးအဆိပ်ဖြစ်ပြီးတော့အသေးမှာဒဏ်ရာရပြီးတော့အသေးကြုံသွားမယ်အသေးခုနခြောက်သွားမယ်ဆိုရင်ရေပြင်းဆွဲတော့မယ်နောက်ကျတော့အသေးယောဂါဘီပိုးစီပိုးတွေတွင်စောစီးကုသမှာပေါ့ဥကုသနိုင်တဲ့ဆေးဝါးတွေလည်းကျွန်တော်တွေ့နေပြီနောက်အဲ့တော့ဒီအသေးဖြစ်တဲ့ဟာကိုပြောနေပေမဲ့တခါနှလုံးယောဂါเนาะနှလုံးယောဂါမဖြစ်အောင်ကျွန်တော်ကျမ်းမာသာနေထိုင်တဲ့နည်းတွေเนาะဆေးလိမတော့ပါဘူးเนาะဒါမျိုးတွေရှိကြပါဘူးသူရောတွေကျင်းမသွားအောင်၄ချိန်ကမှန်မှန်လုပ်ရမယ်เนาะဒါမျိုးတွေမှန်မှန်လုပ်ရမယ်အိတ်ချိန်နှားချိန်ပြူရမယ်เนาะစိတ်တည်ငြိမ်အောင်ထားရမယ် stress တွေကြောင့်တွေးတိုးမယ်နှလုံးယောဂါဖြစ်မယ်အဲ့ဒီညနေမှာနှလုံးကြောင့်ရေပြင်းဆွဲမယ်အဲ့တော့ရေပြင်းမဖြစ်အောင်ကာကွယ်တဲ့နည်းတွေကတော့ကျွန်တော်ခုနပြောလို့ဘက်ပေါင်းစုံကနေလုပ်ရတယ်အစားအသောက်ထဲမှာဆိုဒီယမ်တွေစပြီးတော့ကျွန်တော်လျှော့ရတော့မယ်ဆိုရင်ရှော့ခြင်းရပြင်အကျိုးမြတ်ကပါရမယ်ရေပြင်းနေမကဘူးသွေးတို့ရောတာပါကျွန်တော်ရော့သွားနိုင်တယ်နော်အဲ့တော့သူဒါရီကနှစ်ပတ်နဲ့နှလုံးရောအသက်ရောကြောက်ကတ်ကောအကုန်လုံးလေပတ်နေတာပါနော်အဲ့ရေပြင်းဖြစ်မှလူကြီးမြင်သာလောက်အောင် grade 3ခုနကျွန်တော်ပြောတဲ့အဆင့်3ရောက်တဲ့ရေပြင်းကြီးကိုတွေ့နေရပြီဆိုရင်တော့ကုသဖို့ကအင်မတန်နောက်ကျသွားပြီအဲ့တော့ကျွန်တော်တို့ခုနကုသတဲ့နေ့တွေမှာခွဲစစ်ပြီးတော့အသေးအစားထိုးမလားဆိုတဲ့အဆင့်အောင်ကျွန်တော်တို့စဉ်းစားရတော့မယ်တာမန်လိန်စီလေးတွေနော်တာမန်ကွနာရိုးရနီးနဲ့ဟာလာကျွန်တော်တို့ရော့ဒါရေပြင်းပျောက်ပါတယ်ဆိုတာမျိုးတွေနဲ့လုံးလို့မရတော့ဘူးတကယ်ကိုဆေးရုံတက်စမ်းသပ်ချက်တွေက CT scan ရရမှာ၄เนาะကျွန်တော်တို့ကွနာအကုန်လုံးကျွန်တော်ဖောက်ထုတ်စစ်ဆေးရမှာဒီထက်က protein တက်ကိုဖောက်ပြီးတော့စစ်တာ၄เนาะရော့အောင်လုပ်တာ၄တတ်တာအောင်လုပ်တဲ့နီးတွေကျွန်တော်အမျိုးမျိုးရှိတယ်လူရဲ့ဘဝသက်တမ်းကိုဆွဲပြီးတော့ကျွန်တော်တို့အရေးချင်းရှိရှိအရေးသွေးပြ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 ကျွန်တော်တို့ဒီဆက်လက်ပြီးနေသွားနိုင်အောင်ပေါ့เนาะကွနာကျွန်တော်ပြောထားသလိုပဲရေပြင်းဖြစ်ပြီဆိုရင်တော့နောက်ထပ်9နှစ်နေဖို့တက်တန်းကိုမှတ်မယ်ဆိုလို့ရှိရင်လူတဝက်က9နှစ်မနေနိုင်တော့ဘူးအဲဒါကြောင့်မြင်သာတဲ့ရေပြင်းကြီးမဖြစ်ရအောင်ခုနပြောတဲ့ကျွန်တော်ပြောတဲ့ကာကွယ်တဲ့နည်းတွေနော်အသေးယောဂါတွေစမ်းသပ်ရမယ်ပြီးဖို့ရှိနေလားစီးဖို့ရှိနေလားအရက်မတော့ပါဘူးဆေးလေးတောက်ရတယ်နှလုံးယောဂါဖြစ်သွားနိုင်တယ်ကြောက်ကတ်တွေလည်းမှန်မှန်ဆက်ရမယ်နော်ခုနကတော့အငံတွေလည်းလျှော့စားရမယ်မှန်ကန်တဲ့လေ့ကျင့်ခန်းလေးတွေလည်းလုပ်ရမယ်ဆရာောင်နဲ့တိုင်ပင်ပြီးတော့ရေပြင်းယောဂါကိုကာကွယ်နိုင်တဲ့ဆိုတဲ့အကြောင်းကျွန်တော်ဒီနေ့ဆွေးနွေးရင်းနဲ့ညီကုန်းချုပ်တင်ပြပါပါတယ်ခင်ဗျာ